ямы бігля, біля яжі. Двоє! Двоє! ပြီးခဲ့တဲ့ဆောင်းလာစနေနေ့ကမြန်မာနိုင်ငံသုံးပိုင်တစ်ဖက်လုံးမှာရှိတဲ့ကျွာတွေကိုကျွန်တော်တို့အစုအဖွဲ့ကကျူးကျော်တွေဆိုပြီးဖယ်ရှားခဲ့ပါတယ်။ဒီကျွာတွေမှာအနည်းဆုံးအင်ဂျင်၄တောင်ကရှိတယ်လို့ခန့်မှန်းရပါတယ်။အခုနောက်ကဆန္ဒဖော်ထုတ်တဲ့လူတွေကတော့တန်းပေါ်ကျွာသားတွေပါ။သူတို့ရဲ့အင်တွေဖယ်ရှားခံမှာစိုးရိမ်နေတယ်သူတို့ကနေပြီးတော့ကိုလက်လျှောက်ပြီးဆန္ဒဖော်ထုတ
ာကျွန်တော်တို့ပစ္စည်းအစ်စ်တွေအိမ်တွေဆိုလည်းအစ်စ်တွေလူမနေကြဘူးเนาะနောက်ပြီးတော့ကျူးကျော်ပါဆိုပြီးတော့အဲလာပြီးတော့သူတို့အိမ်တွေလာဖြတ်တဲ့လူတွေကဒါကြည့်တဲ့လူတွေကကိုပိုင်ကားတွေနဲ့ရွှေတွဲလဲမွေတွဲလဲနဲ့ကျွန်တော်တို့ရွာမှာတော့တကယ့်ကိုတချို့ဆိုရင်နတ်မှန်ဖို့အတွက်သူများအိမ်လေးတွေမှာမျက်ရှင်းစားနေရတဲ့လူတွေတော့ရှိပါတယ်အဲဒီနားပတ်ဝန်းကျင်မှာပဲတတိအစ်စ်ရွယ်လေးတွေဟင်းဒီရွယ်လေးတွေစိုက်ပြိုးပြီးတော့ဘဝရက်တည်နေကြတဲ့လူတွေလည်းအများကြီးရှိပါတယ်ခင်ဗျာကျွန်တော်ရှိမှာတော့ကျွန်တော်အမခံပြီးနိုင်တာကအမှန်တကယ်ကိုပြန်စရာမရှိတဲ့မြေယာမဲ့တွေစူးစီးနေတဲ့ရွာလေးဖြစ်တဲ့အတွက်ကျွန်တော်ရေးရဲကြီးဝန်းရံပေးထားတာပါ။အခုပြောဆိုပါတော့ဒီပါဝင်တဲ့လူတွေတနေ့လုံးတနေ့စားရပေါ့။ဟုတ်ကဲ့ပါခင်ဗျာ။အဲ့တော့ဒီလမ်းရှောင်းလိုက်မဆိုရင်တို့စားရဖို့တောက်ဖို့ကြတာ။အဲ့ဒီကကျွန်တော်ကဒီက volunteer တွေအလူရှင်တွေနဲ့ကျွန်တော်အသင်းကအစအစရရထောက်ပံ့ကူညီပါတယ်ခင်ဗျာ။မိုက်ကင်ပြရအောင်။မဟုတ်ဘူး။ Hey! ဒီလိုကြည့်ဒီလိုပြသမင်းရဲ့ Hey! Hey! Hey!ကျားလို့ပြောလို့မရဘူးခုကလည်းဟိုဥစားမဖြတ်ဘူးလို့ပြောထားတာမှမဟုတ်ဘူးအဲ့တော့ကိုလည်းဆိုးရင်တာပေါ့နော်ဟုတ်ကဲ့အေး